ဆက်ကုဥ်နှင့်2020ခုနှစ်ဇန်နဝါရီလ20ရက်မြေယုမဟာသိဒ္ဓိဆရာစေရီတော်မြတ်ကြီးဤပရောဟိတ်အတွင်ရှိအမရဝတီသာသနာ့ဘိမှန်တော်ကြီးအတွင် ကံယုဒ္ဓတိသစ္ဆနာချုပ်မှာជីမူကျင်ပအတိဓမ္မပူဇာအထုဓမ္မသဘင်အခန္ဓာ၌ဟောကြားအပ်သောជីပွားခြင်းနှင့်ဆုပ်ယုတ်ခြင်းအကြောင်းတရားဒေသနာ ရသဗျာကိုလွန်ချီလေးစားအထာကူးွယ်ကြတယ်ဓမ္မနိုင်ငံတော်သူနိုင်ငံတော်သားတွေဟာမြတ်ဗုဒ္ဓရဲ့အဆုံးအမနဲ့ဧထာညရာဖြစ်လို့ရသဗျာဘာတွေဆုံးမခဲ့တယ်ဆိုတာကိုသိရှိနားလည်ဖို့လိုအပ်တယ် ဘုရားဘာသာဟာအခြားဘာသာတွေတူကိုယ်ွယ်ယုံတက်တက်ဆုတောင်းဆူယူပြုဖို့ဆိုတဲ့ဘာသာတရားမျိုးမဟုတ်ဘဲနဲ့မြတ်စွာဘုရားရဲ့အဆုံးအမတိုင်းလောကជីပွားရေးဓမ္မជីပွားရေးဆိုတာជីပွားတုတ်တဲ့အောင်ဆုံးမလမ်းကြောင်းထားတဲ့ လူမှုကိုချင်းတရားများကိုအခြေခံပြီးတော့ဆုံးမတဲ့အဆုံးမတရားတော်တွေလာဖြစ်တယ်ဒီဆုံးမတရားတော်တွေဟာအေဒီလေးရာစုလို့ခေါ်တဲ့တရိခိတ္တရာခေလောက်ကစပြီးတော့ဓမ္မနိုင်ငံမှာရောက်ရှိလာပြီဆိုတဲ့အထောက်အထားကိုသိရှိရတာဖြစ်တယ် ဒီတဲ့စောပြီးတော့လည်းပဲမြတ်ဗုဒ္ဓရဲ့ဆုံးမတွေမြတ်မလူမျိုးတွေရဲ့လက်ထဲရောက်ရှိတာဖြစ်နိုင်တယ်။မြတ်မအစတကောင်းကဆိုတာကိုအများစုကလက်ခံထားမယ်ဆိုရင်တကောင်းခေတ်ကလေးကမြတ်မလူမျိုးတွေဟာဘုရားဘာသာကိုယုံကြည်လက်ခံထားကြတဲ့ပုဂ္ဂိုလ်မျိုးတွေဖြစ်ပြီးလို့ဆို အေဒီစတိယာစုကစပြီးနောက်ပိုင်းမှာရှင်ဓမ္မဒတိလို့အမည်ရှိတဲ့ရှင်ရဟန်းနဲ့အနောထာဝိညီတို့ရဲ့ချုပ်ပန်းအထုံးမှုကြောင့်ရသဗျာရဲ့အဆုံးအမတွေဟာဓမ္မနိုင်ငံတော်သူနိုင်ငံတော်သားများရဲ့ရှင်နဲ့နှလုံးထဲမှာရောက်ရှိပြီး ဖရာရဲ့ဆုံးမနဲ့နေထိုင်ရတဲ့ပုဂ္ဂိုလ်ဖြစ်လို့ဒီကနေ့မှာဘုရားရဲ့အဆုံးအမနဲ့မြတ်မယင်ခြင်းမှုဆိုတာခွဲမရအောင်ပေါင်းစပ်နေတဲ့အရာပါဖြစ်တယ်။မြတ်မယင်ခြင်းမှုဆိုတာမင်္ဂလာကျင့်စဉ်အတိုင်းကြည်ကြကြိုးကိုအထုံးနေထိုင်ခြင်းသာဖြစ်ပြီးဘုရားအဆုံးအမဆိုတာလေ မင်္ဂလာတရားနဲ့အညီလိုက်နာကျင့်သုံးရမယ်အဆုံးအမတရားတွေသာဖြစ်တယ်။မင်္ဂလာဆိုတာជីပွားတုတ်တဲ့ခြင်းလို့အဓိပ္ပာယ်ရပါဠိစကားဟာဒီကနေ့မြန်မာလူမျိုးတွေရဲ့ကိုယ်ပိုင်စကားမဟုတ်တော့လေမြန်မာလူမျိုးတွေရဲ့လက်ထက်မှာပါဠိစကားဟာရှင်သန်နေတယ်လို့ပြော ကမ္ဘာမှာတော့ပါဠိတက်လန်ဂွေ့ချ်လို့ဆက်ဆိုင်သွားတဲ့ဘာသာလန်ဂွေ့ချ်ဘာသာစကားတစ်ခုဖြစ်ဘယ်သူမှပြောဆိုအသုံးမပြုတော့တဲ့ဘာသာစကားတစ်ခုဖြစ်မှတ်သားထားရတယ်သို့တော့မြန်မာနိုင်ငံမှာတော့ရသဗျာရဲ့အဆုံးအမတရားတော်တွေကို
Pali Vandana ne Siddhartha ne dai Shubha jane Lila jane suru Shindan ne re padariya Living language lu pyo ma phyo Shindan ne re padar sakata khu Yama nenga anna Pali Vandana ปทัญจังสหะตะนังงานลงล้วนชုံပြီးတော့ยุสุนี่จ้ะเนาะแล้วสมัยเนี่ยเตียตันนี่ก็จ้าနေจ้าဖြစ်ဒါကြောင့်မို့ပါဠိဆိုတဲ့ဘာသာစကားတစ်ခုဟာတစ်ချိန်တုန်းကအိန္ဒိယနိုင်ငံမှာပေါ်ထွန်းခဲ့တာဖြစ်တော့လေဒီနေ့မြန်မာလူမျိုးတွေရဲ့လက်ထက်ရောက်ရှိလာပြီးတော့မြန်မာလူမျိုးတွေထွန်းမြတ်ထား ชุบพัดตระเสเลษาจาได้ภาษาสกาตะคุขึ้นนี่ลูกမြန်မာတွေပိုင်တဲ့ภาษาสกาလို့တောင်ပြောออกมาပဲဖြစ်တယ်ဒါကြောင့်လို့ဆိုရင်ဒီနိုင်ငံမှာပဲဖြစ်ဖြစ်လက်ရှိအသုံးပြုနေတဲ့ပုဂ္ဂိုလ်ဟာပိုင်ဆိုင်တာပဲဖြစ်တယ်ပါဠိဘာသာစကားနဲ့ ပိဋကတ်သုံးပုံဆိုတာနမလူမျိုးတွေမြန်မာနိုင်ငံမှာရှင်သန်ပြီးတော့ကနေ့ထိတင်ယူပို့ချနေကြတာဖြစ်တယ်အခုလောလောဆယ်မှာတောင်မှရန်ကုန်ကဘာအေးမှာတိပိဋကတရရွေးချယ်ရေးစာမှုပွဲဆိုတာပဲနိုင်ငံမှာမရှိတဲ့စာမှုပွဲတစ်ခုပဲမြတ်စွာဘုရားရဲ့ပိဋကတ်တရားတော်တွေကို လွတ်ကျက်မှအာဂုံပြန်ဆိုခြင်းနဲ့ဖွင့်ဆိုထားတဲ့ကျမ်းဂန်ဒီမှာလာတဲ့အထိပ္ပယ်သိရှိနားလည်ခြင်းဆိုတဲ့နှစ်ရပေါင်းဆက်ထားတဲ့ဆောင်းဝဲဖြစ်တယ်။တိဝိဒကဆောင်းဝဲဆိုတာအလွတ်ကျက်ပြီးရွရွရွတ်တဲ့ရာရွတ်မဟုတ်ဘူး။အထိပ္ပယ်ကိုသိရှိနားလည်မှဒီဆောင်းဝဲအောင်းနိုင်တာဖြစ်တယ်။ နှုတ်တက်လဲရတယ်အတိဘယ်လဲအကုန်နားလဲအဲ့ဒီနားလဲရုံညမကခဲရခဲစစ်တိမ်မျိုးနေတဲ့အတိဘယ်ပွက်ပွက်နေတဲ့အတိဘယ်တွေကိုပဲသိရှိနားလဲပြီးဖြစ်ဆိုနိုင်မှတိဝိဒကတရဆိုတာဖြစ်တာလို့တမအားဖြင့်လုံးနိုင်တာမဟုတ်ကြဘူးပေါ့နော်ဒါကြောင့် ပိဋကတ်သုံးပုံဆိုတဲ့မြတ်စွာဘုရားရဲ့ဆုံးမစကားတွေဟာလည်းရှင်သန်နေတာဖြစ်တယ်။မြန်မာနိုင်ငံလွတ်လပ်ရေးဆုံးရှုံးသွားတဲ့နောက်ပိုင်းမှကြတော့အနောက်တိုင်းကဝင်ရောက်လာတဲ့ရှင်ကျင်းမှုနဲ့စကားတွေဟာမြန်မာလူမျိုးတွေရဲ့ရှင်နဲ့ရောက်လာကြတယ်လို့ပြောပါကြောင့်ရောက်လာလို့ဆိုခေတ်ကာလအလျောက် နေစဉ်ဖြစ်ပေါ်နေတဲ့ဖြည့်ရှင်ရမယ့်စာဝတ်နေရေးပြဿနာတွေအတွက်ဒီဘာသာစကားတွေနဲ့ဒီပညာရက်တွေဟာမသိမနေရဖြစ်လာတဲ့အနေအထားမျိုးခေတ်အခြေအနေအရရောက်ရှိလာတဲ့အခါမှန်ကန်တဲ့အတွေ့အခေါ်တွေပါတော်လည်းပဲဘုရားရဲ့ အဆုံးမနဲ့ဆန့်ကျင်တဲ့အတွေ့အခေါ်တွေလည်းပါဝင်လာတာဖြစ်တယ်ဆိုလိုတာကတော့အိမ်တကားဖွင့်လိုက်ပဲဆိုလို့ရှိရင်တော့ကိုယ်ဒုက္ခပေးမဲ့ချင်းနေရင်နေလဲဝင်လာမှာပဲကိုယ်ကိုကြမ်းပါစေတဲ့လေကောင်းလေသားနေလဲဝင်လာမှာပဲအကောင်းနဲ့အဆိုးဆိုတာဟာရောက်လာတတ်တာမှန်ထုံးစံပဲရှင်ယခင်က ယောဂရာရဲ့ဆုံးမနဲ့နေထိုင်ကြတဲ့မြန်မာလူမျိုးတွေဟာပကံခေတ်ကစပြီးတော့ជីပွားတွေ့တဲ့ခဲကြတာအမှန်ကိုနီးကိုဟာကိုထီးကိုနန်းကိုကျန်ကန်းနဲ့ကိုရင်ချင်းမှုမျက်မျက်နှုတ်နှုတ်ထိန်းထိန်းဆောက်ရှောက်လာရတဲ့စကံကောင်းအကြောင်းမလာတဲ့အခါမှာជីပွားတွေ့တဲ့ခြင်းနဲ့ဆွေးရပြပြခြင်းဆိုတဲ့ တန်တရာဆက်ဝန်းကနေလွတ်ကဲနိုင်စွာမရှိလို့ជីပွားတွေ့တဲ့အလှည့်အကုန်ဆုံးသွားတဲ့အခါမှာ
ဆိုရုပ်ပြပြခြင်းဆိုတဲ့အလှဲ့ကိုရောက်သွားတာပဲဖြစ်တယ်။သို့တော့ជីပွားတုတ်တဲ့ခြင်းတို့ဆိုရုပ်ခြင်းတို့ဆိုတာဟာအကြောင်းမဲ့ဖြစ်တာတော့မဟုတ်ဘူး။အကြောင်းရှိတယ်။ဒါကြောင့်ခေါင်းကြီးတွေဒီကနေ့နာယူမှတ်သားကြဖို့ရပါတော့ဆိုလို့ရှိရင်ជីပွားတုတ်တဲ့ခြင်းနဲ့ဆိုရုပ်ပြပြခြင်း ជីပွားတုတ်တဲ့ဆိုတာလောကမှာជីပွားတုတ်တဲ့မှုမျိုးစုံရှိတယ်။ជីပွားတုတ်တဲ့မှုမှန်သမျှဒီလူကိုအကျိုးပြုတဲ့ជីပွားတုတ်တဲ့မှုတွေကကောင်းတယ်။ဘယ်နည်းနဲ့ပဲပေါ်ဆောင်ပေါ်ဆောင်ជីပွားတုတ်တဲ့ခြင်းအကြောင်းတရားတွေကကောင်းတယ်။သို့တော့အကောင်းထဲမှာလည်းထပ်ပြီးတော့အကောင်းရွေးရမှာဖြစ်တယ်။ ဆွေရုပ်ပြပြခြင်းမှန်သမျှဟာဘဝအတွက်လိုအပ်ချက်တွေကဆွေရုပ်သွားရင်တော့မကောင်းဘူးလို့ပြောရမှာဖြစ်တယ်။အဲမကောင်းတဲ့အရာတွေကိုလည်းဘာကြောင့်မကောင်းတာတော့ဆိုတာအကြောင်းရှာပြီးတော့ဆွေရုပ်ပြပြခြင်းရဲ့အကြောင်းတရားတွေကိုဖယ်ရှားပြီးជីပွားတုတ်တဲ့ခြင်းရဲ့အကြောင်းတရားတွေကိုလုံဆောင်ခြင်းအားဖြင့်ဘဝမှာជីပွားတုတ်တဲ့မှုကိုရနိုင်မှာဖြစ်တယ်။ ဖေရပဲဖြစ်ဖြစ်အကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးခွဲခြားတတ်ဖို့လိုတယ်။ဘယ်အကောင်းဘယ်ဟာအဆိုးတမန်အားဖြင့်လူတွေကတော့အဆိုးအကောင်းဆိုတာငါတို့သိပါတယ်လို့ထင်ကောင်းထင်လိုက်။တခါတည်းရန်ကြတော့အဆိုးအကောင်းဆိုတာဟာရှုပ်ဝဲနေတတ်တယ်ပေါ့။ပေါ်ရန်ကြည့်ရင်အကောင်းလို့ထင်ပြီးတော့ဆိုးကျိုးကိုဖြစ်ပေါ်စေတတ်တဲ့အဆိုးလို့ပဲပြောမှာဖြစ်တယ်။ ဆိုတော့စားတော့ပြီးတော့ယောဂဖြစ်စေတဲ့အစားအစာမျိုးဟာမိမိစားတဲ့အချိန်မှာတော့အလွန်အရသာရှိတယ်။ကောင်းတယ်လို့ပြောကြမှာစားပြီးရင်တော့ဒုက္ခဖြစ်တယ်။အဲ့လိုမျိုးကိုအကောင်းလို့ခေါ်မလားအဆိုးလို့ခေါ်မလားလို့အဆိုးလို့ပဲပြောမှာဖြစ်တယ်။တချို့ကိစ္စတွေက လုံးချင်စရာလည်းကောင်းတယ်လုံးနေလုံးလည်းပျော်စရာကောင်းတယ်စိတ်ချမ်းသာမှုရှိတယ်သို့တော့အကျိုးဆက်ထွက်ပေါ်လာတဲ့အခါကျတော့အဆိုးတွေဖြစ်စေအဲ့လိုမျိုးကျတော့လူတွေဟာအကောင်းနဲ့အဆိုးကိုရွေးချယ်နိုင်စွာမရှိကြတော့ဘူး။ဘာနဲ့ဥပမာတူတော့ဆို အပေါ်ရန်ရှုံမှုန်ခြင်းအထဲကနောက်ခြေခံဆိုတဲ့ကမျိုးပြင်မအပြင်အကောင်းလို့ထင်ရတော့လေအတွင်းမှာအဆိုးတွေရှိတယ်။အေးရမရခါကျတော့အပြင်ကအဆိုးလို့ထင်ရပြီမလို့အတွင်းကျတော့ကောင်းနေတာရှိတယ်။ဥပမာတော့ထင်ရှားတာပြောရမယ်ဆိုရင်ဒူးရင်သီးပေါ့ပြင်မကတော့ဆူးတွေနေတယ်။တိုင်ရင်ဆူးမလားလို့ဆိုလန့်နေ ဒါပေမဲ့အတွင်းကအသားကြတော့လူတွေကြိုက်နဲ့သက်စရာဖြစ်တယ်ပေါ့နော်ကြိုက်တဲ့လူတွေအတွက်ပြောတာအဲ့တော့အပေါ်ရန်ဆိုးပြီးတော့အတွင်းနဲ့ကောင်းတာလည်းရှိတယ်အတွင်းဆိုးပြီးအပေါ်ရန်ကောင်းနေတာလည်းရှိတယ်အဲ့ဒါကြောင့်အကောင်းနဲ့ဆိုးအကြောင်းနဲ့အကျိုးဆိုတဲ့နေရာမှာအကောင်းဆိုးကိုဗာနဲ့ကြည့်ရမယ်လေးမျိုးခွဲနိုင်တယ် အကောင်းဆိုတာအပေါ်ရန်ကလည်းကောင်းတယ်အတွင်းကလည်းကောင်းတယ်အဲ့ဒါတော့ပြည့်စုံတဲ့အကောင်းလို့ပြောတယ်တချို့အကောင်းကအပေါ်ရန်ကောင်းပြီးအတွင်းဆိုးနေတာရှိတယ်အဲ့ဒါကြတော့ဆိုးကျိုးဆိုတဲ့ဒုက္ခကိုရောက်စေတယ်ဒါကြောင့်မို့အကောင်းလို့ခေါ်လို့မရဘူးအကောင်းဆိုတဲ့နေရာမှာ လုံတုံးကကောင်းတယ်အကျိုးတည့်ရောက်တဲ့အခါဆိုးသွားတယ်ဥပမာမယ်အရက်သေးစာတောက်စားတယ်ဟုတ်တယ်တောက်တဲ့အချိန်မှာပူးရစ်ပြီးတော့ပျော်စရာကောင်းတယ်လို့အကောင်းတစ်ခုရှိလို့တော့လုံနေကြတာပဲဖြစ်အဆိုးကြီးဆိုရင်တော့ဘယ်သူမှမလုပ်ကောင်းကွက်ကလေးတော့ရှိလောက်တယ် အဲ့ဒီကောင်းတဲ့အကွက်ကလေးကိုကြည့်ပြီးတော့အရက်သေးစာတောက်စားတယ်သို့တော့အဲ့ဒီအရက်ကြောင့်
đi nhận đi biết gì đó đấy, xin đi biết gì đó đấy, bà qua mà, mà mang cái ngàn sinh ra này nè, anh đi thà đi biết gì đó đấy, tao bà nhà đấy khá chả đó, cha mẹ gì mà thi cái gì, ở đây biết gì đó đấy, chú ở trên chỉ lại về số số chú đi chứ, tao đâu nó cao nhân cao, chỉ để thế xa đấy, u bà mà để cứ bây giờ mới suy. สิกขัตถาเนี่ยอเยชุอสิกขัตถาเนี่ยอเยชุเนี่ยตอดจิเนี่ยเฉยมาชูๆอีๆมวยๆนี่ตลอดแท้ๆมาสิกขัตถาตอดตรงอ่ะยาตาฉิเนี่ยอสิกะอสิกเต็มมีสุดแล้วก็จะรู้โซจูนี่ด้วยอ่ะไอ้เหล่านี้สุรุรับเนาะ rồi con số số ra ha thì nhất sắp ra ra này căn đấy anh này bắt được đi rồi lúc khoe thà là gì để cho lúc cả đấy lúc chuyện gì anh mà có mu đã bị mẹ ở chỗ tây giàu đấy khá giả rồi cho chuyện gì anh có này thì ở lâu vậy chỗ tây giàu mu giả rồi nên tên nhà nước giả để cho lúc cả lúc chuyện gì anh có này đã bị mẹ lúc chú tây yêu là để khám ăn trâu khảo phiền sĩ để chú lâu cả lâu chuyện gì anh lại câu này chú tây yêu mù lại câu này để chú lâu cả lâu chuyện gì anh lại mà câu chú tây yêu mù lại số đấy lý chết khỏe hả cái đó là lý chết khỏe bị ya ya mà khỏe cha sức cha vậy chỉ số đặt chân số đấy biến nhà ya không nhà sao ya số mà họ trả được chứ bây giờ để về cái sao về phía phía quay quay cha cha tin bọn chú cha cha bọn đồ đồ nhớ sao bây giờ thì sâu mà đi ra rồi đi ha nhưng mà nên mà xin đáng đi ra phía đó cho thì đi ra đi vụ đó có được ra đi ra đi nếu mà nhớ cho đi ra đi phía đó thôi vậy đi xem bộ ngoan này mà tất xài mũ lụ thì đủ mà đuôi lì này nhớ sao bây giờ thì đi ra đó ha Allah adi di sen yêu sơn long an bong sơn drama lu dain lu dain dre lu ache yi chi dre so ma di aro di vip sơn alo dre kao yu chan na gu lai nai lai nai na lao kao yu chan na pi wa si dre ya pi dre uba ma ba ne du ro so lo si se te mu po sa ta pe du ve tao tao cho ngài xí để bố gửi đi thì xe ạ đau xí để á lâu hôn tuệ chô xí em nhớ sao vậy thì á đâu hả bà nét tu đồn nô xí tôi khu bió mà xí thân nhân lưu bió mà xí thân nhân hả chô rê nụ yông chi dù phía xí mà yông chi dù phía phía xí tôi đu xa xa chô mà mê đó bố đá bà nà bà chô mà lê mô vũ tê chá bà nà vệ nê xa lê chô rê lưu xa mà bà hò phụ trở lại sẵn sàng là chú á lâu vật chú rẽ yá đà vô bí rẽ nhớ sao yá sâu mà đi á rò đi á lê vật thì tay mê và tu vế phí phí lưu lo gà yáu là rẽ lưu đá rẽ hẹn vật thì tạ tu khá có như chá nà vô phí xí này nè cháu đi á nè tu khá sở rẽ chá nà vô bí xoá này nào vật chết tôi đó thu bí xoá nè tay đà đà khu gà rõ mí mí bò mà về mù tì đê thu sâu đó ta chẳng nhớ sao bây giờ đi ra ha đau bù hoa mà chú bí để đi ra nhiều lên mà hầu vũ đấy là ngồi gì về bù để đi ra lên mà hầu vũ đôi chân đu đi đấy đấy là nè khuyên thả đấy đấy là mà tỏa chân đi vũ đó thì bò mà bèo bèo đi chân đi đấy sẽ được bù bù lại bèo xì ra lại nhớ sao bây giờ cũng nhớ lên thế cái này sao thà xí đấy xin bây giờ đấy tôi biết rồi là xí qua ô sa tôi đẹp đi suy nghĩ bí bí sung sung này ta này tâm ý này bị đa sự cho cho đi trên nào đấy nếu mà không đoán trên nếu nếu mà không đoán trên nếu tôi biết rồi là bị đa sự này cho cho đi trên này giờ giờ nề bi rồi từ đấy khả này có nhà tôi đi cùng giáo chuyện này, cái gì thì làm nhiều sự đó là xin họ đó mà, cái gì làm nhiều thì xin, cái sao vậy họ đó, nó
Tiwa chana vô tayane, namu wa chana vô tayasu. Check up, pisato do le cor, eto. Eri, to dama, yasa vya horara. Siva osa do devi, midasu guama, yavio nichene suyin, yasa vya. Tamara dea leyu su folai. Utana tamara me lujuza. Arakha tamara me shatare pisiri, leyu mishi on tonjo, tende sosho. Tama si vita. Ah! Nyam yat dada. Wing we trang we, nyam yat dada. Atongju. Kalayana me dada. Kujendaya kaune me kongsu kaune nes. Adu rewa ni thai no so. Tasu yin di guwa ma chanare. Menu chene pyo shun chame muri tawra yana ne. True pyo. No? A diwa le pyo ame, nabuwa le chana jene su balo ame. Me nabuwa doja. Shun chi che shi ame. Kulo de lung amo ma. Shun chi che. Shun chi che sura. Ate te yo. Kona lo yin kona chede, ma kona lo yin ma kona chede sura. Kanka hi cho yun chi de. Ate te yo pshimu. Kona lo go ma sewe zambu sura tata. Kuchindiya kaumu sura tila. Kuda tome sura chinyone. Wundu re tabodiya mashi jivene. Chinura siddhi alone. Nyamya dada nithai me sura. Ye yore sita. Lodina ne lodina kwecha dire pienya. Eri tata tila saga pienya sura. Titiyangamyo me yene nalonema. Akayema tisadhavi isen. Tamana muhamma le kaadu ribo yata. Ero ribo amma chikwa jene isen chikan liche. Namo amma chana jene isen chikan deya liche. Tha achaun deya ribo nyasabhya hora. No? Ero vyahu shauta. Pirika sabi ma. Matande dara na ushi. Usaya sura todama lewe, titae me. Sintiyare duvirarua. Tadami atayin waini ne siwa osa shabui sadaulu. Pawama pyobyoji ni chene. Namwa yawe ne kanya duri yawde. Erilu pshana ne nilangu soma piva halu sori. Nesanya soma piva. No? Soma. Ero, soluranga. Poyirudurui lethe maasire pirika tommo sura. Nogodra deya tata fe dure masai buru. Tidu matuili ne. Alo ube chupyu nai nafiru. Tanna dhanaya mibiru tiyu madha lila siru ato jama. Aku poyirudurui honi re. Teyari ha pirika tommo ne ha. Teyari chive kono. Kobanyane hora taloma mabahu. Shinjora esire. No? Shinlin Vyosura Vashi. Ero Vyosura Vyatiyaro Riha. Dude, Emetan Chimasa. Yamane Gama Tensha Shibi Shintan Ne. Sa Oye Ne, Alvarigu Vyome Soye. Muyen Pirika Tombo Ha. Oye Lise Shi. Ta Oda Oma Samyana Tonya Pawanche Neve Dochi. No? Samyana Vongya Vashi. Eri Pali Pitikanku, Devi, Tassin, Biro, Prince, Shinne, Biri, Atakara, Sura, Sauda, Nazan, and Nao. Atakara, Rega, Junja, Nere, Machine, Devi, Rego, Tapi, Shinne, Biri, Diga, Sura, Sauda, Nasane, Chao. Eri Nama, Anu Digaru, Matu Digaru, Yosanaru, Kandiru, Nedeyaru, Nepalanese, Pali Pitikata, Jita Kushito. Todo, eri sabiri ha. Pali dada ne, siedha dhara shalu. Yamalu yuri ni ne, hashivoya kekhero shiya. Kumitande vada dhara shalu. Todo, lila laila swing. Lwekunai ne elu. English are etta, pali dada, lila vu, lweku laime. Hajam lwekure elu, pyo arara osuro shi.
English lâu ra cô nè mày yên đi để sạc lâu nè hồi đó sợ đã sạch cho nè mà English sắp tên nó ego về lì mưu maya ít lâu nè về lì mưu maya a chí gà tâm yêu nó lấy yên sạc lâu a chí gà tâm yêu a dê gà tâm yêu nó bông nè sạc lâu nè được hạt yam maya bông nè sạc lâu a chí gà tâm yêu a dê gà tâm yêu sù lì mưu maya sĩ đông sắp tên nga gà lì mưu You know, she tied a tangle and a nhà mà lưu giữ đi biểu ni đệ, sẽ cái lâu ni đệ mà ba lý đệ nhà y ba, tu kha đệ, thâu kha, ấy là ba lý đệ, nó, anh lâu lâu bây giờ sĩ đệ tu kha u happiness lâu bây giờ mà, thâu kha số là gì, safari lâu bây giờ, ở ba lý giờ là tu kha, thâu kha, đã lâu nên là đi thôi, nó, ít đi đi thôi rồi là ba lý đệ về. À cô nhà mà lưu rồi nó sẽ ra cho nên giờ này mình là sợ là bà đi sẽ ra về đấy chỉ có đôi đất chân thôi là bà đi đi cô đôi chân này thì mẹ tên mẹ nó xây quên ra thả bộ đồ ở đó bà đi sẽ cái lúc mà ra đây thì về đi ha rồi đã mà ở đâu về nó nhớ sao ra vậy sau mà sẽ ra cô thì chỉ ra à lâu đã nên bắt đầu đi rồi sắp đi rồi suy nghĩ cho cha ya chỉ qua chân này tôi đặt chân cô này làm mà mình làm một cái chỉ qua chân sau đó biểu lưu đi biểu này đấy chỉ qua là đi đâu đó chỉ qua này tôi đặt đấy rồi bà biểu này giả đó rồi ô sa thân na ô sa chỉ qua tôi đặt một cho cha anh nhà áp chế cái gì ô sa chỉ qua tôi đặt là nó xin chỉ qua này nó khó này giả này khó kinh ta mang cảm ta về mà chỉ qua đây một lần rồi chỉ qua đây bây giờ ta đốt đất chỉ qua chân à lên đốt chỉ qua đốt đất chân ít tu chú bồ tát ra rồi bây giờ ông sa đi chăn đàn chơi hoa này à đi yoga mà bị sôi cái gì đó ra đi cái gì đấy Pali sa bi ma vô thi ne ha ni đó nhà mà ta gặp đạo nhà này thì vô thi chỉ qua đốt đất chân ha ni sôi cái gì chân ở đây năm nhiêu vụ sinh ra chứ đủ được cô được à nhà cô biểu mẹ xử lý xin chẳng mà gì áp xin chỉ qua đôi đây hộ thị chẳng mà gì sôi được đó là hà ni thế này cô bây giờ sản chỉ qua đôi đây là hộ thị bây giờ sản thì sôi được đó là hà ni giả đủ công tên giả đủ chi giả đủ đô là hộ thị giả rú chả gọi là hà ni à, tốt nhất trên này chỉ qua chứ hả nhẹ nhàng tôi phải đi nó ở đây này ở chả số hóa số thì gì xí để lấy ra để số phụ tập bỏ bỏ xí để lại gì chả lại số đó đuổi đi qua mà lấy về chỉ qua tốt nhất mù số đó nhớ số gì ở đây chỉ qua tốt nhất mù đi ngủ chú chạy à mà chết sau đó tiếp theo mù đi ngủ lấy chú chạy chỉ qua tu đệ bị suy phá trọng chỉ qua tu đệ tự lệ sơ yếu bị suy phá trọng sơ yếu tự lệ sư vô ya áp chế lưu lo cả mà sư qua ở xa tu đệ thà chỉ qua tu đệ thà cao nè sư qua ở xa sơ yếu biết ra là mà cao mu mạnh bây giờ sư phải làm gì mà suy đi nhiều đi tu đệ chỉ qua là ra cao nè suy nhiều đi yoga sơ yếu qua là mà cao mu công đức khả đi chỉ qua đôi đèn là ra cao nè công đức khả đi sôi được chết già đòi em cao mu già đủ tu lại nè cao nè già đủ trả đòi em cao mu nhớ rồi mày nó cao mà cao nè toàn là gì chứ vậy con cha mày tu đèn lại nè cao nè cha mày sôi được đòi em mà cao mu ở đây sẽ đi tu đèn lại nè cao nè ở đây đi tu đòi em mà cao mu tu đèn mu nè chỉ qua đôi đêm mù nên sơ biệt ra mù ở đây thì cũng nhớ sao ra là sống mà khó trả lời khả mà
So one look, do them move, so they tell me, you change ya. What you do, they do, go on, ma. Do that on Josan each other. A chinga, I said, don't just see them, so. Hallelujah. Siva was a do that on Josaja. A deep in ya, do that on Josaja. Jamma move, do that on Josaja. So one look, detema. ဥစ္စာနဲ့ပညာဒီနှစ်ခုအလေးပေးပြီးတော့တို့တဲ့တို့တဲ့အောင်စူးစမ်းနေကြတာဖြစ်တယ်လူတွေရဲ့လိုအပ်ချက်ကိုပြောမယ်ဆိုရင်ဇမ္မာရေနဲ့တို့တဲ့ဖို့လိုအပ်တယ်စိပွားဥစ္စာနဲ့တို့တဲ့ဖို့လိုအပ်တယ်ပညာနဲ့တို့တဲ့ဖို့လိုအပ်တယ်အဲဂျမ္မာရေစိပွားပညာရေဒီသုံးခု အခြေခံလိုအပ်ချက်လို့ပြောပါဖြစ်တယ်အဲ့တော့ကျမ်းမာမှုတိုးတက်အောင်ဘာလို့ရအောင်ကျမ်းမာမှုဆိုးရွားရင်မကောင်းဘူးကျမ်းမာမှုတိုးတက်အောင်ဘာလို့ရမလဲလို့ဆိုလို့ရှိရင်လူရဲ့ရုပ်ခန္ဓာပိုင်းဆိုင်ရာဒီကျမ်းမာမှုကိုကျမ်းမာမှုကာယကစေတသိက်ကလို့ဆိုရတဲ့ ကိုယ်ကျမ်းမာမှုစိတ်ကျမ်းမာမှုလို့နှစ်မျိုးခွဲကြည့်လိုက်တယ်နှစ်မျိုးခွဲကြည့်လိုက်တဲ့ကိုယ်ကျမ်းမာမှုအတွက်ကဒါတွေလိုအပ်လဲဆိုရင်အလုံးလည်းပဲနောက်တိုင်းကပြောတဲ့စနစ်တွေနဲ့ကောင်းတာတွေအများကြီးပါလေကောင်းလေသတ်ရှိဖို့အဲကြောင့်မို့ဒီကလူတွေပို့ပြီးတော့တက်ရှိတယ်တဲ့နေက ดูได้หมดยัดออกไปบ้าจ่องอัตเสรต้องลีก้องลีตันชูยาโลเนี่ยที่ว่าเนาะอสังก้องสายาโลเออลีก้องลีตันชูแช่ยาหมดยีก้องยีตันต้องส่งยาหมดอารัตถะจั่วว่าเนี่ยอสอาหารนี่สาต้องยาหมดบ่าจ่ะจำมาหมดแท้ทอดขึ้นน่ะมันอาจารย์ไม่ใช่เว้ยเนี่ยอัตเสรเลยสอไม่ใช่นะเนาะดูดิก็ อามตังกัญชะกันโหรอเปลาะเลยเนี่ยกันก็บาเนี่ยឧបมาดุรงซึ่งติเป็นติเป็นမျိုးซี้ก็ติไปแล้วป่าวล่ะไอ้ติเป็นโหดีမျိုးซี้นี่ก็สาบิฉีท้วออนแท้ๆซอกๆดาบ่หุบตะเยสีนี้ตะสีใส่ขึ้นละอเมถั่วลาบิอัญญ์ถั่วลาบิสออะไรเตยสีนี้ก็ฉีไปล่ะปုတ်ออก ไม่ใช่หรอกเนาะอเมตตะเส้นลาบีอัญญ์ถั่วตาไปสู่ดีเตยเสียปุ๊ดตาไปไม่ใช่หรอกตู่ก็มวยพွားไล่แต่อเมตเนี่ยอัญญ์สู่ดาโกปุตตุก็ส่องๆไปนี่ตรงนั้นมีเนี่ยยีเนี่ยก็ส่องๆไปเตยเสียเนี่ยเตยไปแม้ปอกไปไล่ไปตีตาไปดูซวยตาไปเนาะอมินสู่แล้วตีได้ไปบาไปไม่ผิดๆทีใด ဆက်လက်ရှင်းတန်းစေတာတော့မြေတို့ရေတို့လေတို့ပဲဖြစ်တယ်ထို့တူပဲလူတွေကိုလူ့ဘဝရအောင်လုပ်ပေးလိုက်တာကံတရားကံတရားကလူ့ဘဝပို့ပေးလိုက်တာဟုတ်တော်လည်းပဲဘသူတွေကလူလုံးကြီးထွားလာအောင်အသက်ရှင်အောင်ဘသူတွေကထိမ့်ပေးနေတာတော့ဆိုဥတုနဲ့အာဟာရထိမ့်ပေးနော်အစမစားပဲနေကြည့်ပါလား ပေါ့စာလေးကကြီးလာနိုင်ကြအကြောင်းရှိဘူးเนาะအစာအာဟာရနဲ့ရာသီဥတုနဲ့ဒီနှစ်ခုကိုမိတင်းပြီးတော့လူတွေဟာရှင်သန်ပြီးကြီးထွားလာကြတာဖြစ်တယ်တစ်ပင်ဟာရေမျိုးကိုမိပြီးတော့ကြီးထွားသလိုလူတွေရဲ့အသက်ဟာလည်းဥတုအာဟာရပေါ်မှာမိတည်ပြီးတော့ကြီးထွားဒါကြောင့်မို့ကျမ်းမာစေတတ်တဲ့ဥတုကျမ်းမာစေတတ်တဲ့အစာအာဟာရကိုစားသုံးနေထိုင်ခြင်းက အသက်ရှိခြင်းတမ်းမှာရှင်ဖြစ်စေနိုင်တာတေချာပါဟုတ်နော်အဲ့ဒီအကြောင်းတရားမှာစားလို့အသက်ရှိတာဟုတ်ပြီစားလို့သေတာရောမရှိဘူးလားဆိုရှိရသော်ပြာကဒါမှမဟုတ်ဘောဇနိမတ္တညုတာအစာအာဟာရစားလို့ရှိရင်ကိုယ်နဲ့တင့်သလားမတင့်ဘူးလားကိုယ်ကျမ်းမာရေးအတွက်အထောက်အကူဖြစ်သလားမဖြစ်ဘူးလား စားတဲ့နဲ့အတိုင်းတာဒါတွေကိုသိဖို့လိုအပ်တယ်လို့ဆိုတယ်
ตะจังโพสนิมัตติญุตตาสรอัตถิเสวุจัมมาบุตรเนี่ยสอบอย่างเยเรนเทเทขอจาทาวิสาสรณะตัมปันโนสรเทเมวิสายะบุยะด้วยสรณะตะเสงาวะสรเทเมโพสนิมัตติญุตตาเถนิพพานะจองเตียหลุเปียวไหนเนี่ยนิพพานะจองเตียหาที่สาเดนาเรปูมะสาบุ ကိုယ်နဲ့မတင်တော်တဲ့အစာမစားဘူးရတ္တတဏှာကိုနိုင်အောင်ထိမ့်ဖို့ဒါအလို့ရှိစာသနာတဲ့ပူစားတဲ့လူတွေဟာနော်ဝတ္တုကြီးတွေဖြစ်ကုန်ခုနာဖောင်းဒီနာဖောင်းဒုက္ခတွေရောက်ကုန်ပြီးတော့မှဝိချ္ချာကိုကြိုးစားတယ်အလွန်ကြုံနေလို့ပြီးမှဝိချ္ချာကြတော့အသက်အန္တရာယ်ဖြစ်ပြန်နော် အဲ့တော့အကောင်းဆုံးဝိချ္ချာနေရတော့ဥပုသ်ဆောင်လိုက်ပါဥပုသ်ဆောင်မယ်ဆိုပြီးတော့လေပူမစားလိမ့်နဲ့အတိုင်းတာတစ်ခုတော့စားဥပုသ်ရရှိဆောင်အဲ့ဒါဆိုလို့ရှိရင်ဝိချ္ချာပြီးတော့ကျမ်းမာရေးလေပူကောင်းလားမြတ်စွာဘုရားကိုယ်တိုင်ကရဟန်းတွေကိုဟောတယ်ငါဟာမနဲ့တစ်ထပ်ဖြစ်စားတယ်စားသည့်အတွက်ကြောင့်ကျမ်းမာတယ်ရောဂါဝေဒနာတွေခင်းတယ် ခေါအားလဲရှိတယ်အထိုင်ထားလဲပေါ်သွားတယ်လေမြတ်စွာဘုရားအသက်80ကျော်လမ်းလျှောက်တာပဲလေဘယ်ဖះကားစီးသွားတယ်လို့ဘယ်မှမရှိခီးဝေးကြီးကြွားတာပဲရှောက်နိုင်လဲရှင်သာရိပုတ္တရာဆိုရင်ပြိဋိဘံစာမေးနေ့ကိုပဲဒါဆိုကြွားနေပြီးတော့သူ့ရဲ့ဇာတိရောလမ်းလျှောက်သွားတာပဲလေတနေ့ တေယုဇနာနှုတ်နဲ့လမ်းလျှောက်ပြီးတော့ရွာပြန်သွားတာပဲလမ်းလျှောက်တာအဲ့လိုကျမ်းမာချာဒီကျမ်းမာချင်းဟာခုနအစာတော့နေပူဆိုင်နေတယ်တကယ်လို့အစာတော့ကိုမြတ်မြတ်သားစားခြင်းဟာမြတ်စွာဘုရားရဲ့အဆုံးပါပဲအဲ့ဒီအဆုံးမတိုင်းလမ်းလျှောက်ခြင်းမြတ်မမှုတိုးတက်နိုင်တယ်ဒါဝိစီဝဥစ္စာတိုးတက်မှုဘာလို့စီဝဥစ္စာတိုးတက်ဖို့အတွက်မြတ်စွာဘုရားခုနလျှောက်တာ ခေါ်ထားတဲ့ပြင်မယ်။နိဗ္ဗာန်ကြံ့ကျင့်မှုစီမံခံွက်ထမှုဆိုတဲ့အရေးချင်းနေနဲ့ပေါင်းဆက်ထားတဲ့ကျိုးပန်းအထုတ်မှုအဲ့လိုကျိုးပန်းအထုတ်မှုနဲ့စီဝဥစ္စာတိုးတက်အောင်လုပ်ရမယ်။ရလာတဲ့စီဝဥစ္စာကိုအလေလွတ်မရှိအောင်ထိန်းသိမ်းဆော့ဆော့တတ်ရမယ်။အဝင်ဝေးထွက်ဝေးမြတ်မြတ်တာတာပုံဆွဲတတ်ရမယ်။ ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးအကြံဉာဏ်ကောင်းနေပြီးကုချင်းတရားကိုထိမ့်သိမ့်နိုင်တဲ့ကလျာဏမိတ္တဆိုင်မိကောင်းစေကောင်းနေရှိရမယ်။အဲ့ဒီ၄ချက်နဲ့ပြည့်စုံလို့ရှိရင်စီဝဥစ္စာတိုးတက်ပါတယ်တို့ဆိုလို့ဒီအကြောင်းတရားအတိုင်းလိုင်းနာဆောင်ရမယ်ဆိုစီဝဥစ္စာလောကလူတွေဟာဆင်းရဲမွဲတေနေတဲ့ပုဂ္ဂိုလ်တွေဟာအကြောင်းတစ်ခုကိုကြောင့်ဖြစ်ပါတယ်။ဘာကြောင့်လို့လဲဆို မလို့ချင်မကန်ရင်ပြင်းလာလဲပါတယ်မတိလို့ဖြင်းလာဆိုရလဲပါတယ်အပြင်းရယ်အဖြင်းရယ်အတုံးနဲ့အဖြုံးမကွဲကြဘဲနဲ့အတုံးမဟုတ်ဘဲနဲ့အဖြုံးတွေလှုပ်ထားရင်နောက်အတော့အစာဒီလိုဟာမျိုးတွေကြောင့်စီးပွားရေးရိုးရဲတော့ရသဗျာစီးပွားရေးရိုးပေါက်ကြီးတယ်ပါခေါ်ထားတဲ့တယ်မယ်ပြင်းရင်ဟာစီးပွားရေးရိုးပေါက်ကြီးတစ်ခုပဲ အလောကမလို့ချင်ဘူးပြင်းနေအဲ့ဒါလည်းစီးပွားရေးဘုံတစ်ခုပဲလို့ဟောထားတာရှိတယ်အဲ့ဒါကြောင့်မို့လို့တကယ်ကတော့ကိုယ်ကိုယ်တိုင်ကြိုးစားအထုတ်ပြီးတော့စီးပွားဥစ္စာတွေကတိုးတက်အောင်ကြိုးစားအထုတ်ကျမ်းမာရေးကလည်းကိုယ်ကိုယ်တိုင်ကြိုးစားတော့မြတ်စွာဘုရားလမ်းညွှန်တာအဲ့ဒါတွေပဲလမ်းညွှန်အေးမင်းကန့်ရှင်းရင်စားလိုက်မယ်ကံမဲ့အကုလို့ဒီလိုဘယ်တော့မှမဟုတ်ဘူးအလောလောမှာပဲဟောတယ်နော် လောလောမှာပဲဟောတယ်ပညာရဖို့ရအတွက်ကျတော့ဘာလုပ်ရမလဲတုတ်တူတာလက်ကတိပညာတိကျင်တဲ့ဆန္ဒအဓိကကြတယ်ဒါကြောင့်တိကျင်တဲ့ဆန္ဒကိုမွေးပါမွေးလိုက်လို့တိကျင်တဲ့ဆန္ဒတွေရတွန်းအားနဲ့လူဟာတိဖို့လီလန်းနေကြိုးစားအထောက်လာမှာဖြစ်တယ်ဒါကြောင့်မို့ ဘုရားဗုဒ္ဓဝင်သူတော်စစ်နေနေနဲ့ပိဋကသုံးပုံဆိုတာဘာတွေခေါ်တော့ပါလဲလို့အနှောင့်အယှက်တော့ဖတ်တာ
tiếng đâu thằng thì biết cái thời mà ba đi dễ thà để lu ở thế giới mà đi đâu ở trên này tiếng cho ra đấy tàu đạn đạn sửa về hà khoa ra ở vi đà ma sửa về hà khoa ra vi ni a sửa về hà khoa ra về chân này là tàu đạn bắt thang đầu như thế này đi ra về bắt thang sửa ra cháu này chú đi khoe cha khoe cha đấy vì mà đi ra rồi về phía đấy bố về nhà về như vậy cháu xin đấy ở đó bây giờ ta chuyển được xin bây giờ ta chuyển ta khử đi đó cháu là bà rồi rồi tàu tàu ta lấy về đi bây giờ tí chuyển này ta chuyển được xin bây giờ ta bảo này rồi tí chuyển nào đi này ta đã làm được rồi rồi xin tí chuyển này sanh ra rồi cháu như vậy nó đã lâu nó vui đi ạ chú sao mù làm ở khai khai rồi khai lại ra nam lại vào vui sự vui rồi xem ở đây là ảo xây ra trang khai ra mấy xây ra xây ý vừa lâu lâu yên tin này nè xây ra tin này nè ní lãng ngô xây cú chân xì ra đề ở đây thì nhà vui mà ta xô ra lê xì ra mê lâu ngắn đất khu ôm yên bố đại ca nằm đệ sàn đạ nằm đệ sàn đạ á lê ra chú ra đề vui đi ạ nằm đệ tông ngã ở khe khe tuy là lời xin xin biết lời xô chân mà xì để khai mà để xây thật nằm bằng lý cho nó ông nhìn xì này nè đi lên ngủ xu dân xin nhìn đã đẹp về nhà được xô lên ở đi tế giá tông yêu ngủ nó sẽ lý bí xì để mà cho nó ở thịp tí bí xì hô được nhà sao nhà hô đấy đó tất cả những em ở ít chị ba ta ít chị sura ông nhìn chị ba chân nhẹ ba ra chọn đi à ông nhìn mùi chọn đi à li à nè nè hô ra mùi chị tất cả các sana ra u sau nè tất cả các vi đi à ra u sau nè tất cả các sĩ tất cả u sau nè tất cả các biên nhà u sau nè u sau mùi bay ngồi chị đi ở tìm đi bì xì ở lúc hô ra sanasi lo xin nè chanari mà bảo huru giờ là mu sanasi sanara không sống vì chanari là nó gặp bảo à khoe lu bây giờ u ở đây đó đặc hà đặc hà lâu lâu vì địa u sau nè sanda do sa di gặp nó gặp bảo là đặc hà đặc hà sĩ gặp u sau nè đặc hà đặc hà vui mà đa sự là kiến nhà gặp u sau nè ở đây cô về bất thành như thế cả san đa di bì di san đa tam yếu di đa năng đa man năng đa tam bảo san đa niên sa bù ba năng di bì di bì si na bì si o sa ở đáp nhau là nó bất thành như trả đấy thế ở đây luôn bồ tát mà chỉ qua tu tập phu ya để trong địa lý sự thì luôn ní nè biên nhà của ya ta chỉ biên nhà ya để ní lăng ngủ khu nhất sở ya cả tốt tụ ta là về đi biển nha thì tất nhiên là sanh ra hạt biển nha ra trên trong nước hồ này ta cả ta cha trong này của cha chỉ lại bảo ông số lô xin thì để chơi chơi chỉ lại nữa rồi biển nha tất nhiên là số lô xin biển nha đã đẹp bao nhiêu này nằm ở trên sông gì à mẹ nằm ở trên tu yết tiên cha mưu điều mà ba mà yêu ờ biên nhà đất đẹp bao nhiêu này cô bà cô đất tham mưu biên nhà sao ở biên nhà đất đẹp bao nhiêu si cái nhà mày biên nhà đất đẹp bao nhiêu vậy ní lan tiền cha mưu để cũng mất đại nhà mày thì hắn nó khu bì ra khá cho nó tiền cha bố cha bì ra biên nhà nhà để bỏ mà cô ấy sinh viên tôn đất sinh ra này này so á si à mày mai yêu này này so á si à mày bì ra ở đi biên nhà tu đệ à tu đệ cháu lẽ tuổi trên đầu lại là sau này một experience là chuyện này chỉ là số lượng đó đó cái gì cho mà cụ biên nhà nhà vậy thì tâm bố nhà là cụ gì mà nhà mà phải chết ta cụ cháu đi ăn lì nhiêu được khó nào ta đã làm cho cháu đi ăn lì nhiêu rồi lại đào ấy biên nhà tốt đấy chứ cháu đi ăn lì nhiêu rồi lại đào ấy ba lý sẽ là lúc này bây giờ mới suy tập bù đi ta tâm đi hóa lúc này lúc này bóng sổ nhé đã đảm bảo tao vẫn nạp từ đầu đi ra rồi nay u chia sẻ, ế là rồi chỉ bố nhá sẽ gắn hết vô mấy chuyện,
ကိုယ်တော်နဲ့ပန်းတိုင်းနဲ့တင်းရော်တဲ့အလုပ်ကိုလုပ်ချင်တယ်သူတို့ဆိုလိုတယ်ဆိုလိုတာကစာတွင်းနဲ့လက်တွေ့သွားနှစ်ခုပေါင်းစပ်လိုက်လို့ရှိရင်ပညာရဖြစ်လာအခုကိတက်ကတူတွေတင်နန်းတွေမှာတင်ကြားပို့ချနေတာဆက်ချက်မေတ္တာတွေပဲတင်ကြားပို့ချတာပညာမဟုတ်ဘူးသို့တော်လူတွေကအဲ့ဒါကိုပညာလို့ထင်ပညာလို့ထင်ပြီးတော့စာတီဖီကိတ်လေးနိုင်ငံချိတ်လိုက်လို့ရှိရင်ကြောပြီးသွားပါများတော့နောက်ကြ ဒီလိုလည်းမေးတော့အဲ့ဒါတကယ်ပညာမဟုတ်ဘူးသိစရာအကြောင်းအရာတွေကိုသင်ပေးခြင်းတာဖြစ်တယ်အဲ့ဒီသိစရာအကြောင်းအရာတွေပေါ်မှာလက်တွေ့သုံးသပ်လုပ်ဆောင်ပြီးဆိုတော့မှဖြစ်ပေါ်လာတဲ့ဉာဏ်ကမှပညာလို့သူမှအဲ့တော့เจ้าနေမှာသင်ကြားတာကတုဒ္ဒဆက်ချက်မေတ္တာဆိုတာတုဒ္ဒတုဒ္ဒကမှပညာဖြစ်လာစာရိကျမ်းကမှတေချာဆိုထားတယ်တုတ်တု ตาตุฏฐวัฏฐิเนติญญะเนสันนาก็ตุฏฐะโยยาสิနိုင်ตุฏฐันปัญญายาวัฏฐนะตุฏฐะก็มาปัญญาโตสิနိုင်เลยโตสุรุนะครับกนิขิสกาจะรอสาด้วยเล่ด้วยอะไรโหลขอจ้ะอมันก็ตุฏฐะเนี่ยปัญญาเว้ဖြစ်တယ်ပေါ့ตุฏฐะကိုတင်ယူပြီးတော့ထို့ตุฏฐะဘောမှာအခြေခံမှပညာဆိုတာဖြစ်တယ်အဲ့ဒီနှစ်ခုပေါင်းဆက်လိုက်လို့ဆိုရင် တံပိုးချီမာတဲ့ပညာတစ်ခုရတယ်အဲ့ဒီရလာတဲ့ပညာရဟာညာတော့အထောတုခဝဟောကိုလိုချင်တဲ့ချမ်းသာတုခဝကိုပေးနိုင်တာဖြစ်တယ်ဒါကြောင့်မို့လောကမှာအကျဉ်းချုပ်ပြီးတော့ခြေလိုက်ပစ္စည်းဥစ္စာတိုးတက်တာလည်းကောင်းတယ်ဇာတုကုန်ပေးတိုးတက်တာလည်းကောင်းတယ်ဆုမျိုးသားရင်းတွေတိုးတက်တာလည်းကောင်းတယ်နော် ဒီအချမ်းရံဆိုတာတိုးတက်တာလည်းကောင်းတယ်အဲ့ဒီအကောင်းတကားတွေထဲမှာကြည့်လိုက်မယ်ဆိုရင်ဘယ်တိုးတက်မှုကအကောင်းဆုံးလို့ဆိုရင်ပညာတိုးတက်မှုကအကောင်းဆုံးမြတ်စွာဘုရားကအကောင်းဆုံးတိုးတက်မှုဆိုလို့ရှိရင်လည်းအဆိုးဆုံးဖြစ်တယ်ပေါ့ဒါတော့အကောင်းဆုံးမြတ်စွာဘုရားဟောထားတဲ့ဒေသနာတော်လေးကြီးပဲဆိုရင်အပ္ပမတ္တိကာဧတဘိက္ခူရေ ယတိတံယတောဝုဒ္ဓိယတောဝုဒ္ဓိဣတံဝိခွေပဋိကိဋ္ဌံယတိတံအောအပ္ပဣတရေခံဝိခွေဝုဒ္ဓိနံယတိတံပညာဝုဒ္ဓိဆိုလိုတဲ့အဓိပ္ပာယ်ကဒီစိဗ္ဗဥစ္စာဂုံတရင်တိုးတက်လာမှုဆိုတာမပြောပါတော့ပါဘူးတဲ့ ဒါကြောင့်မပြောပါတော့ဘူးလို့ပြောလို့ဆိုရင်စိဗ္ဗဥစ္စာဂုံတရင်တိုးတက်တာဒီဘဝအတွက်ပဲတည်ရင်ရှိတော့ဟုတ်တယ်နော်ဒီဘဝအတွက်ကလေးပဲတိုးတက်တာဖြစ်တယ်အကောင်းဆုံးတိုးတက်မှုဆိုတာကြတော့ပညာပါလို့မြတ်စွာဘုရားဟောတယ်ပညာတိုးတက်မှုကလည်းအကောင်းဆုံးပါလို့သူဟောတယ်ဒါကြောင့်မို့ပညာတိုးတက်မှုအကောင်းဆုံးလို့အကောင်းဆုံးတွေကိုထပ်မံပြီးတော့ရွေးချယ်လိုက်မယ်ဆိုရင် တိလဝုဒ္ဓိကိုကျင့်တရားတိုးတက်မှုသည်ကောင်းတယ်တဏ္ဍဝုဒ္ဓိသရတရားရဲ့တိုးတက်မှုကကောင်းတယ်တိလဝုဒ္ဓိကိုကျင့်တရားရဲ့တိုးတက်မှုကကောင်းတယ်သုတဝုဒ္ဓိအကြမ်းမြေဘောဓုတ္တရေတိုးတက်မှုကကောင်းတယ်နောက်ဆုံးအကောင်းဆုံးကတော့ပညာဝုဒ္ဓိသိပညာတိုးတက်လာမှုကကောင်းတယ် ကျန်တဲ့စိဗ္ဗဥစ္စာတိုးတက်မှုနဲ့ကောင်းတယ်ယာတုဥစ္စာယာတုကုန်တဲ့စိစဉ်ဥစ္စာတိုးတက်တာကောင်းတယ်ကျမ်းမာရေးတိုးတက်တာကောင်းတယ်အဲ့ဒီအကောင်းတွေဒါတွေအလုံးဟာအကောင်းကြီးပဲတိုးတော့အကောင်းတွေကအကောင်းကိုထပ်မံရွေးလိုက်မယ်ဆိုရင်တိလတ္တတာတိလသုဒ္ဓဆာကပညာလို့ဆိုတဲ့ဒီရည်ချင်းတွေတိုးတက်အောင်တိုးတဲ့တွေကြိုးစားအထောက်အကြအောင်မှာဖြစ်တယ်ဒီတစ်ချက်ဒီရည်ချင်းတွေတိုးတက်ရ
mu, chamayiri tu mu,
thì hà đi nè về lưu qua mà chú biểu để tu để mưu để chuyển đồ cao nè sau yêu che hà về nhà mà cao mưu nhớ sao giờ sau mà để tại tu để che cháu đi ở đây tu để đi chú thả ở đâu chuyển chuyển tu để mưu giả sinh này sau yêu biết giả để biết giả sĩ ra để cháu đi ở đây phải sao biết che à chứ sau yêu biết giả mưu để u cá quậy bi chỉ qua tu để à chú ra ở đâu chơi à mà xin để được cố gì mặt đa bi chỉ qua trên này tu để che nam yêu quậy quậy giả giả tì được ai ba đó chỉ qua tu để mưu yêu đi ya chú ra ở đâu này nhà bà sĩ cũng đi